မင်္ဂလာပါခင်ဗျာကိုအောင်ဘရောမကျူစုပါရခင်ဗျာကျွန်တော်ဒီနေ့တင်ပေးမှာတော့ကျွန်တော်တို့ Facebook မှာပေါ့ခင်ဗျာကျွန်တော်တို့ဒီ Facebook မှာFacebook မှာ My Day တင်တဲ့အခါမှာMy Day Story ကိုမိမိမြင်သိခြင်းနဲ့လူတင်ဦးရဲကိုမြင်အောင်တင်ခြင်းဘလို့တင်ရမလဲဆိုတော့ကျွန်တော်ပြန်လည်းမျှော်ပေးမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာ Facebook ထဲကိုသွားလိုက်ပါမယ်ခင်ဗျာဖေဖော်ထဲကိုသွားလိုက်ပါပြီးရင်တော့ကျွန်တော်တို့ mind day တင်ဖို့အတွက်ဒီနေရာလေးကိုတစ်ချမ်းနှိမ့်လိုက်အောင်ပေါ့ခင်ဗျာဒီမှာဒီနေရာလေးကိုတစ်ချမ်းနှိမ့်လိုက်ပါမယ်ခင်ဗျာဒီကောင်လေးကိုတစ်ချမ်းနှိမ့်လိုက်ပါခင်ဗျာဒီမှာ create story ဆိုတာလေးကိုတစ်ချမ်းနှိမ့်လိုက်ပါပြီးရင်တော့ကျွန်တော်တို့မိမိမြင်စေခြင်းနဲ့လူတို့ဦးရဲကိုမြင်အောင်တင်ခြင်းပေါ့ခင်ဗျာကျွန်တော်တို့ဒီမှာပေါ့ခင်ဗျာဒီ setting ပုံလေးကိုတစ်ချမ်းနှိမ့်လိုက်ပါမယ်ခင်ဗျာဒီနေရာလေးကိုတစ်ချမ်းနှိမ့်လိုက်ပါခင်ဗျာဒီနေရာလေးကိုပေါ့ခင်ဗျာဒီနေရာလေးကိုတစ်ချက်နှိပ်လိုက်ပါပြီးရင်တော့ဒီမှာပေါ့ခင်ဗျာဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါခင်ဗျာဒီမှာဒီကောင်လေးကိုပါခင်ဗျာဒီမှာ custom ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါနော်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပါဒီ custom ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါမယ်ခင်ဗျာပြီးရင်တော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာဒီမှာရွေးလိုက်ပေါ့ခင်ဗျာမိမိမြင်စေချင်တဲ့လူတို့ဦးရဲကိုအဲ့ကိုရွေးလိုက်ပေါ့ခင်ဗျာမိမိကဘယ်နှဦးမြင်စေချင်တာလဲပေါ့ခင်ဗျာတအူးလည်းမြင်သိခြင်းတအူးလည်းပေါ့ခင်ဗျာအမေမြင်သိခြင်းတဲ့လူကိုဒီမှာကောက်ကလေးချစ်ပေးလိုက်ပါခင်ဗျာကျွန်တော်ကနမူနာပြည့်ဒီမှာကိုအောင်သွားလေးကိုကျွန်တော်တော့ကောက်ကလေးချစ်လိုက်အောင်ပေါ့ခင်ဗျာကျွန်တော်ရဲ့နမူနာကောင်လေးကိုကောင်လေးချစ်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ဒီမှာပေါ့ခင်ဗျာဒီကောင်လေးကိုတစ်ချက်ပြန်ထွက်လိုက်ပါမယ်ခင်ဗျာပြီးရင်တော့ဒီမှာဒီကောင်လေးဆေးဆိုတာလေးကိုတစ်ချက်နှိမ့်လိုက်ပါခင်ဗျာဒီကောင်လေးကိုပေါ့ခင်ဗျာဒီဘက်ကဆေးဆိုတာလေးကိုတစ်ချက်နှိမ့်လိုက်ပါဒီမှာကျွန်တော်နှိမ့်လိုက်ပါခင်ဗျာအဲဒါဆိုရင်တော့ရပါပြီကျွန်တော်တို့ဒီမှာဒီဘက်ကိုပြန်ထွက်လိုက်ပါခင်ဗျာဒီဒီကောင်လေးပက်ကီးလေးနဲ့ပြန်ထွက်လိုက်ပါအဲဒါဆိုရင်တော့ကျွန်တော်တို့မိမိတင်ကျင်တဲ့ပုံဒါမှမဟုတ်ဗီဒီယိုပေါ့ခင်ဗျာမိမိတင်ကျင်တာကိုတင်လို့ရပါပြီခင်ဗျာကျွန်တော်နမူနာအပြင်ကျွန်တော်ဒီမှာတပ်ပုံလေးတပုံတင်နိုင်ပါခင်ဗျာနမူနာအပြင်ဒီမှာတင်ပြီးရင်ကျွန်တော်တို့ဒီမှာအသချင်းရွေးချင်းသချင်းပေါ့ခင်ဗျာဒီမှာဒီမှာတချင်းလေးထည့်လို့ရတယ်ပေါ့ခင်ဗျာနမူနာအပြည့်ကျွန်တော်ပြောပြပါခင်ဗျာဒီမှာအဲဆိုရင်ဒီမှာကျွန်တော်တို့ဒီမှာ your story ဆိုတာလေးကိုတစ်ချက်နှိမ့်လိုက်ပါခင်ဗျာအဲဒါဆိုရင်တော့ကျွန်တော်တို့တင်းနေပြီပေါ့ခင်ဗျာဒီမှာခဏလေးစောင့်လိုက်ပါခင်ဗျာအဲဒါဆိုရင်တော့ပြင်းနေပါပြီခင်ဗျာအဲဒါဆိုရင်တော့ကျွန်တော်တို့ဒီမှာဒါဆိုရင်တော့ကျွန်တော်တို့တင်လိုက်တဲ့ My Day Story ကမိမိမြင်သိခြင်းနဲ့လူတို့ဦးရဲကိုမြင်ရမှာဖြစ်ပါတယ်ခင်ဗျာကျွန်တော်နမူနာအကောင်လေးနဲ့ပြန်ကြည့်ပြပါမယ်ခင်ဗျာကျွန်တော်ဒီမှာ Story တင်လိုက်တယ်ကျွန်တော်တို့တင်လိုက်တဲ့အားကိုကျွန်တော်နမူနာအပြင်ကျွန်တော်အကောင်လေးနဲ့ပြန်ကြည့်ပြအောင်နော်အဲဒါဆိုရင်တော့ဒီမှာပေါ့ခင်ဗျာကျွန်တော်ဒီနမူနာအကောင်လေးကိုအောင်ဆိုတဲ့နမူနာအကောင်လေးကိုမြင်ရအောင်ပဲတင်တာဆိုတော့ဒီမှာကျွန်တော်တို့မြင်စေချင်တဲ့လူတို့ဦးရဲကိုမြင်ရမှာဖြစ်ပါတယ်ခင်ဗျာကလောက်ဆိုတကယ်ကျွန်တော်အားလုံးအဆင်ပြေကြမယ်လို့ထင်ပါတယ်ခင်ဗျာအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ